ရှမ်းပြည်နယ် UWSA ဝါတက်ဖွဲ့ထိန်းချုပ်ဒေသအပါအဝင်တန်လွင်အရှိချမ်းနယ်တောင်ပိုင်းဒေသတွေမှာရေကြီးရေလျှံမှုတွေဖြစ်ပွားပြီးနေအမြောက်အများရေလွှမ်းမှုပြီးတော့လမ်းမဆက်သွယ်ရေးလည်းခက်ခဲနေပါတယ်။ဝါတက်ဖွဲ့ထိန်းချုပ်ဒေသမိုင်းပေါင်မြို့နယ်ပန်ဆန်းမြို့မှာမိုးစမပြတ်ရွာသွန်းတာကြောင့်လူနေရက်ွက်ထဲရေဝင်နေသလိုကားတွေလည်းရေထဲမျောပါနေတာကိုဒေသရင်းလူမှုကွန်ရက်သတင်းတွေမှာဖော်ပြထားပါတယ်။မိုင်းပေါင်မြို့ပေါ်မှာရေတွေက၃ဘေးကျော်မြင့်တက်နေပြီးဝါရဲတပ်ဖွဲ့နဲ့ကယ်ဆယ်ရေးအဖွဲ့တွေကကျိုးရီနဲ့ရေထဲပိတ်မိနေသူတွေကိုကယ်တင်နေကြပါတယ်။မိုင်းပေါင်းနဲ့ပန်ဆန်းသွားကားလမ်းတနေရာမှာတော့တောင်ကြချောင်းရီတွေလမ်းမပေါ်ရှန်တက်လာလို့သက်ဆိုင်ရာကဗဟိုးကားနဲ့ရေကြီးရေလာကောင်းမွန်အောင်မြေတူးမြောင်းပေါ်နေတာကိုလည်းတွေ့ရပါတယ်။ရှမ်းအရှိ NDAA ESS ထိန်းချုပ်နယ်မြေမိုင်းလာမြို့ပေါ်မှာလည်းရေကြီးရေရှန်ပြီးကားလေးတွေနဲ့ဆိုင်ကယ်တွေသွားလာလို့မရဘူးလို့ဒေသရင်းသတင်းမှာဖော်ပြထားပါတယ်။ကျိုင်းတုံမြို့ရက်ွက်တချို့မှာလည်းဒီကနေ့ရေကြီးနေပြီတာချီလိမ့်မှာလည်းမနေ့ကစက်တင်ဘာလ9ရက်ကလေးကလူနေအင်ဂျီရက်ွက်တွေရေဝင်နေတာပါရှမ်းပြည်နယ်တောင်ပိုင်းမိုင်းကင်မြို့မှာလည်းနတ်တင်ချောင်းရေချန်ကြတာကြောင့်ရက်ွက်တွေရေဝင်နေပြီးနားလုံရက်ွက်ထဲကစစ်ဆောင်စခန်းမှာရှမ်းမြောက်ကစစ်ဆောင်တွေရေဘေးနဲ့ထပ်မံကြုံတွေ့နေကြရပါတယ်ရှင်